ลกกระดวยเนี่ยอาตาจาลาတော့ตาลุเลยมามาတော့บ่นาลุเลยมาขาတော့บ่คွဲตั้วลุเลยมาเม้တော့บ่ต้วยถาลุเลยมาซွဲတော့บ่อกางเปียวลุเลยมาเปียงเลยတော့บ่อะซองเปียวลุเลยมากางมาต้วยတော့บ่อะจ้องจ่องอโจผิดเดซื่อเดอติกะบวะอะชีโกขณะอะต้วยมาเป้ဖြည့်စေပေးသွားတယ်ဘဝရဲ့လောကရန်တရားခံလာရပါများတော့ထုံလာတယ်ထုံလာတော့လဲနာလို့နာမှမသိတော့ဘူးပေါ့ဘဝဘုနာအနေများလာတော့ထွတ်ထောင်းတဲ့အတန်ကြားလို့လဲမခံစားတော့ဘူးအတန်တွေနဲ့အသားကြလာထုံလာတဲ့သဘောပါပဲငပိငံပြရဲ့အနံ့တွေကြားအနံ့တွေရပါများနံပါများလာတော့နံနေတဲ့အနံ့နှာခေါင်းပိတ်เสียမလို့တော့အောင်အလိုလိုထုံလာပြီးအသားကျလာတဲ့သဘောပါပဲပြောကျင်သူတွေပြောကြပါစေဝိပန်သူတွေဝိပန်ကြပါစေလေးထန်သူတွေလည်းထန်ကြပါစေပေါ့ကိုဘကတော့အသားကျနေဖို့ပါပဲအာမရလို့လည်းအလိုမကျမဖြစ်နဲ့အားရလို့လဲအများကြီးမမျောလင်းနဲ့အတော်အသင့်ချင်းချင်းတက်တဲ့စိတ်ကားပဲအလွန်ကျွံခံစားမှုကိုထိမ့်ညိပေးနိုင်တာမဟုတ်လားဒါကြောင့်ခံရပါများလို့လဲစိတ်ဓာတ်မကျနဲ့မကြင်မနှံ့ဖြစ်နဲ့အသားကျလာရင်ထုံလာလိမ့်မယ်ထုံလာရင်နာရာတွေမသိတော့ဘူးခံနိုင်ရင်ရှိလာရင်လောကဒဏ်ကြားကားပဲပျော်စရာနဲ့တရားရစရာတွေဖြစ်လာမှာပါပဲလေမကောင်းတာတွေနဲ့အသားမကျစေနဲ့ပေါ့မကောင်းတာတွေမှာတော့အထုံဝါသနာတွေမပါစေနဲ့ပေါ့ကောင်းတာလေးတွေမှာအားကျနိုင်အောင်ကိုအကောင်းတွေနဲ့ပဲအားရပြုရင်ဘဝလောကတန်ဘလို့ပဲနာနာကိုနာပေမဲ့စိတ်မနာဘူးတော့တတိပြုပြီးတော့ကြိုးစားနေထိုင်ကျင့်သုံးကြရမှာဖြစ်ပါတယ်သိကြတာကတော့နာပါများရင်ထုံသွားတာပါပဲထုံသွားရင်နာတယ်လို့မခံစားတော့ထီလို့ထီတယ်လို့လည်းမထင်တော့ဘူးပေါ့